ုံးချပြီးတော့အသုံးပြုကြတဲ့ရိုက်ထားတဲ့ဖိုတိုတွေဗီဒီယိုတွေကိုပျောက်သွားတာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ဖြတ်မိတာပဲဖြစ်ဖြစ်ပြန်ယူနည်းကိုဒီဗီဒီယိုမှာပြပြပေးပါမယ်ပထမဆုံး Play Store ကိုသွားပါမယ်အခုပြထားတဲ့ application ကို download လိုက်ပါ application နဲ့ဝင်လိုက်ပြီဆိုရင် language ရွေးခိုင်းတာဖြစ်ပါတယ်ဒီအမှတ်ချက်ကိုချိန်လိုက်ပါမယ် next ကိုနှိပ်ပါမယ် next ကိုထပ်နှိပ်ပါမယ်ဒီမှာ start ဆိုတာကိုနှိပ်ပါမယ်ဒီလူပုံလေးကိုတစ်ချက်နှိပ်လိုက်ပါမယ်ဒီမှာ permission တွေတောင်းနေတာဖြစ်ပါတယ်ဒါ okay ကို site နှိပ်လိုက်ပါမယ်တို့ဒီဟာလေးကို on လိုက်ပါမယ်ပေါ့နော် on ပြီးသွားရင်ဆိုရင်ကျွန်တော်ဒီမှာပတ်ပြန်ထွက်လိုက်ပါမယ်ဒီလေးခုထည့်ရကျွန်တော်တို့လေးခုလုံးကိုအသုံးပြုလို့ရပါတယ်ကျွန်တော်နမူနာအနေနဲ့ဖိုတိုပဲပြပြပေးပါမယ်ဖြတ်မိတဲ့ဖိုတိုကိုလိုချင်တယ်ဆိုရင်ကျွန်တော် reverse image ဆိုတာလေးကိုတစ်ချက်နှိပ်ရမှာဖြစ်ပါတယ်ဒါဆိုရင်နှိပ်ကြည့်လိုက်ပါမယ်ပါပြီဆိုရင်ကျွန်တော်ဒီနေ့လေးမှာသူစက္ကန့်စောင့်ခိုင်းနေတာဖြစ်ပါတယ်သူ automatic ကျွန်တော်တို့ဖိုတိုဖြတ်ထားတဲ့ဖိုတိုတွေကိုသူ auto download ပြန်ယူပေးတာဖြစ်ပါတယ် delete လုပ်ထားတဲ့ဖိုတိုကိုပြန်ပြီးတော့ယူပေးနေတာဖြစ်ပါတယ်ခဏပြည့်အောင်စောင့်ပေးလိုက်ပါကျွန်တော်ဆိုရင်ဒီမှာ 1GB လောက်ကျွန်တော်ဖိုတိုတွေရှိပါတယ်ကျွန်တော်ဆက်ဖူဆိုပြီးပြနေတာဖြစ်ပါတယ်ဒါလေးကိုတစ်ချက်ထိလိုက်ပါမယ်ဒီကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ဒီဟာလေးကိုအမှန်ချစ်ပေးရမှာဖြစ်ပါတယ်ဒီအမှန်ချစ်ပြီးတော့ကျွန်တော်တို့ဒီအောက်ဆုံးမှာရှိတဲ့ဒီ restore ဆိုတာလေးကိုနှိပ်ပေးရမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ delete လုပ်ထားတဲ့ photo တွေကိုကျွန်တော်တို့ gallery ထဲရောက်လာမှာဖြစ်ပါတယ်အဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံရအောင်